ကျွန်တော်အခုဒေါက်တာရှောလုံး Golden Link Branch ကိုရောက်နေဖြစ်ပါတယ်။ကျွန်တော်အခု series လေးရိုက်နေဆိုတော့ကျွန်တော်မျက်နှာအတွက်လိုအပ်တဲ့အားတွေပြင်ဆင်နေပေါ့။ကျွန်တော်အဓိကကတော့မျက်နှာအစီရော့ပါပြီးတော့ချက်ချက်လေးဖြစ်သွားအောင်ကျွန်တော် Hydro Treatment လေးလိုက်ရမှဖြစ်ပါတယ်။ဒါဆိုရင်တော့ပြီးရင် reset ကိုပြအောင်။ Okay ပါကျွန်တော်အခုတော့ Hydro Treatment ကျွန်တော် Treatment ရောင်းနေပါပြီ။ကျွန်တော်ခဏလေးကြိုက် Hydro လို့ဆက်အောင်